အားလုံးပဲမင်္ဂလာပါ The Life Ministry အဖြစ်တဲ့ကျွန်တော်တို့အတူတူပါနှုတ်ပတ်တော်ကိုခံယူလက်ပြီးဆောက်ကြပါစို့ဒီနေ့တော့ကျွန်တော်တို့တမန်ကျမ်းစာထဲမှာပုဂ္ဂိုလ်တွေအများကြီးရှိပါတယ်ဒီထက်ကကျွန်တော်နှစ်သက်တဲ့ပုဂ္ဂိုလ်တူရှိတယ်သူကကာလက်ဖြစ်ပါတယ်ကာလက်ရဲ့အသက်တာကတကယ်တမ်းသူ့အသက်တာမှာအဂုတ်တုပြည်ကထွက်လာတဲ့ကသူဟာခန္ဓာပြည်ကိုစူးစမ်းဖို့ရွေးချယ်ခံရတဲ့တကယ်လူငယ်ခေါင်းဆောင်12ဦးတည်းကတဦးပါတာဖြစ်ပါတယ်သူရဲ့နှလုံးသားကအရင်ပဲနှိမ်ချတဲ့သူကြောင့်လည်းဖြစ်ပါတယ်မောရှိမရှိတဲ့နောက်ပိုင်းခန္ဓာပြည်ကိုပြန်ဝင်စားတဲ့အခါမှာလည်းတကယ်တမ်းအသက်အကြီးဆုံးကယောရှုနဲ့ကာလက်ဖြစ်ပါတယ်ဘုရားတပည့်ဒီမှာကာလက်ကသူခန္ဓာပြည်ကိုဝင်လာတဲ့အခါမှာယောရှုစီမှာဘာမှအခွင့်အရေးသူမတောင်းပါဘူး။ဒီချိန်ခါမှာသူတို့နှစ်ယောက်ကအသက်အကြီးဆုံးဖြစ်တယ်။ဒါပေမဲ့ဒီညမှာကာလက်ရဲ့ခေါင်းဆောင်မှုနေရာရဲ့သူတောင်းလို့ရပါတယ်။အဲ့ဒီချိန်ကလာ။ဒါပေမဲ့သူဘာမှသူမပြောပါဘူး။သူ့ရဲ့ဖျားသခင်ပြီးတဲ့နှလုံးသားကအရင်ပဲလှပပြီးတော့မှဥဆောင်တဲ့သူနောက်ကိုသူလိုက်လျှောက်တယ်။ထို့သူပဲသူ့နှလုံးသားကဖျားသခင်နောက်ကိုလုံလုံလိုက်တယ်စကလုံး။အများတန်းသူနဲ့တို့ပြည်ပေါ်ပြပါ။ဒါကြောင့်ဒီနေ့ကျွန်တော်ဆင်ခြင်ဖို့ကကျွန်တော်ရဲ့အတ္တံမှာလဲ၆ရက်ဖျားနှောက်တို့လုံလုံလိုက်ပါ။ဒီစကလုံးရဲ့အတိတ်ပဲလေးကိုကျွန်တော်အတူတူကခံယူရအောင်။ခါလက်ရဲ့အတ္တတာကဒါကျွန်တော်ရဲ့အတ္တတာထဲမှာပြန်နေပြီးတော့မှခံယူတိဆောက်ဖို့ဖြစ်ပါလေ။ဒီအချောင်းရရဲ့အဖြစ်ပြက်အခြေအနေကိုကျွန်တော်ကြည့်တော့လို့ရှိရင်ဤတလူမျိုးများကအခုတ်တုပြည်ကနေထွက်လာတဲ့အခါမှာနှစ်နှစ်ကျော်လေးမှာဒီခန္ဓာပြည်နေဆက်ကိုရောက်လာပါဘူး။အဲ့ဒီခါမှာမောရှိအဖျက်ခန္ဓာပြည်ကိုစူးစမ်းဖို့အတွက်လူငယ်12ယောက်ကိုရွေးချယ်ပါတယ်။ထူးခြားတဲ့ထက်မြက်တဲ့ခွန်အားရှိတဲ့သူ12ဦးကိုသူတို့ရွေးချယ်တယ်။ဒါကဣတနာအမျိုး12နွယ်ထဲက12ဦးကိုရွေးချယ်ပြီးသူတို့ခန္ဓာပြည်ထဲကိုစူးစမ်းစေပါတယ်။ခန္ဓာပြည်ရဲ့အနေအထားသူတော်တန်ထူထပ်သလား။သူတို့နေထိုင်တဲ့မြို့တွေဟာတကယ်ခိုင်ခန့်တဲ့မြို့တွေလားသူတို့ရဲ့လူတွေရဲ့အနေအထားဘယ်လိုရှိသလဲသတိပြုဒီအကြောင်းအရာကိုသူတို့စူးစမ်းဖို့စုံစမ်းဖို့တချို့အနေနဲ့သူတို့သွားတာဖြစ်တယ်ပြန်လာတဲ့အခါမှာသူတို့ကတကယ်ပဲခန္ဓာပြည့်ရဲ့သတင်းကိုသူတို့ယူဆောင်လာကြတဲ့အခါမှာသူတို့ရဲ့အစကနဦးသတင်းတွေကတကယ်ပဲကောင်းပါတယ်အဲ့တော့ဒီတော်ရရာကျမ်းအခန်းကြီး73အငယ်29မှာသူတို့ကြည့်တဲ့အခါမှာမောရှိကလည်းကျွန်တော်တို့ဒီစေတုတော်မူသောပြည်သို့ရောက်ခဲ့ပါပြီ။အကယ်စင်စစ်ထိုပြည်သည်နို့နှင့်ကြားရစီသောပြည်ဖြစ်ပါ၏။ဤအသီးတို့ကထိုပြည်၌တီးသောအသီးဖြစ်ပါ၏။သူတို့ပြန်လာတဲ့အခါမှာမှန်တယ်ဒါကဟုတ်တယ်။နို့နှင့်ကြားရစီတဲ့အလွန်မှဖွံ့ဖြိုးတဲ့အလွန်မှမျိုးစာကောင်းတဲ့ကြည်ကြီးဖြစ်တယ်လို့သူတို့ပြောတယ်။ပြီးတော့မှနောက်တစ်ခုကဖြစ်ရင်အငယ်28မှာတို့ရတွင်ပြည်သူပြည်သားတို့သည်အာကြီးပါ၏။ခိုင်ခန့်သောမြို့ကြီးနှင့်နေပါ၏ထို့မြတ်မကအာနာကအမျိုးသားကိုလည်းမြင်ပါဟုတ်တယ်တဲ့သူတို့အဲ့ဒီခါနန်ပြည်ကပြည်သူပြည်သားတွေကတကယ်ပဲအာကြီးတယ်သူတို့ကတကယ်ပဲခိုင်ခန့်နေတယ်သူတို့ကမြို့တွေခိုင်ခန့်တယ်လို့ပဲအာနာကဆိုတကယ်လူဘလူးတွေပေါ့ဒီနေ့ခေတ်ဆိုလူဘလူးတွေတကယ်လူမခွန်အားကြီးပြီးခန္ဓာကိုယ်အလွန်ကြီးထွားတဲ့ပုဂ္ဂိုလ်ကြီးတွေဖြစ်ပါတယ်ဒါကကျွန်တော်တမန်ကျမ်းစာထဲမှာတသက်အနေနဲ့ဒါကကျွန်တော်ဂေါ်လက်လိုပုဂ္ဂိုလ်တွေပေါ့6တောင်နဲ့တထွာ6တောင်တထွာဆိုတော့နေတဲ့ဒါကခန္ဓာကိုယ်အရပောင်းတယ်အဲ့လိုအလိုမှခန္ဓာကိုယ်ကြီးထွားတဲ့ပုဂ္ဂိုလ်ကြီးတွေရှိတဲ့နေရာဖြစ်တယ်အဲ့လိုလူတွေအများကြီးတွေ့တဲ့အခါမှာသူတို့ကတစ်ဖက်ကဘာကိုတွေ့လဲဆိုတော့အဲ့လိုလူတွေတွေ့တယ်အဲ့လိုသူတို့ရဲ့ခိုင်ခန့်တဲ့လူတွေတွေ့တဲ့အခါမှာတို့ဖြစ်ရင်တော်တော်များများနှလုံးသားကနည်းနည်းလေးတန်တရားဝင်သွားတာဖြစ်တယ်အဲ့ဒီအခါမှာခါလက်ကအငယ်30မှာတော်ရကြခိုင်းဆက်တော့အမြဲ30မှာကာလက်ကလည်းချက်ချင်းချီသွား၍သူပြည်ကိုသိမ့်ယူကြသောအောင်းနိုင်ကောင်းသည်လို့ဆိုတယ်။သူကချက်ချင်းမဲ့သူ့လူတွေကိုတို့ဆိုတယ်ငါတို့သွားရအောင်။ငါတို့ဒီပြည်ကိုချက်ချင်းသိမ့်ပိုင်ရအောင်ချက်ချင်းချီရအောင်ချက်ချင်းစစ်တိုက်ရအောင်လို့တို့ဆိုတာဖြစ်ပါတယ်။တိုးတိုးလည်းပဲသွားခဲ့တာ12ယောက်ဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီတက်က10ယောက်ကမကောင်းသောသတင်းကိုပြောပါတယ်။သူတို့ရဲ့ဒီမကောင်းသောသတင်းကိုသူတို့ကြားတဲ့အခါမှာဘာဖြစ်လဲဆိုတဲ့အခါမှာသူတို့ကဘာတုံ့ပြန်လဲဆိုတဲ့အခါမှာသူတို့နဲ့အတူလိုက်သွားတော့သူတို့ကထိုပြည်သားတို့ကိုငါတို့မတိုက်နိုင်သူတို့ဒီငါတို့ထက်တာ၍အာကြီးသည်ဟူ၍၎င်း
ngaru tawi susan do pi di mimi taru piasi tepa piasi tei ngaru tui mi no pi ta aparu di alno ayat nyin cha i ko chi do lu amyo anwe anaka amyo ne pi yue alon chi ma do tru ko de nyin ke cha pi tru shi ma ngaru di ko athen atai nan kaung ke do pi i tru athen atai tho do chit cha di hu yue le kaung mimi tu susan do pi ko itlan amyo ta do a ma kaung no tadin ko cha စနေအောင်မှာဆယောက်တော်သူတွေကမကောင်းတဲ့ရင်ကိုကြားပြောပါတယ်အဲ့တော့ဒီညမှာကျွန်တော်ကြည့်ရင်အခုခေတ်ပေါ့ဒီမိုကရေစီဆိုလူအများစုရဲ့သဘောတူညီချက်ကိုသွားတာအခုလည်းဒီစနေအောင်မှာဆယောက်ကမကောင်းတဲ့ရင်ပြောတဲ့အခါမှာလူတွေကဘုသူစကားနားထောင်မယ်အများစုဒီဆယောက်တော်သူရဲ့စကားကိုနားထောင်တဲ့အခါမှာဣတံအမျိုးသားတွေကအမှန်စပြီးပုံကန့်ပါတယ်ဟာမောရှိကိုပုံကန့်တယ်အလိုရင်းရကိုဘာလို့ခေါ်လာတာလဲအဲ့ဒီကမ
အကန်ကြီး14တော်ရကျန်ခိုင်း14မှာယောရှုကလည်းမဟုတ်ဘူးငါတို့သွားရအောင်သူတို့မှာအမိတကယ်မရှိဘူးငါတို့မှာထာဝရဘုရားဆိုတဲ့အမိတကယ်ရှိတယ်သူတို့ကငါတို့စားစရာဖြစ်နေမယ်လို့ယောရှုကပြန်ပြီးအားပေးတော်လဲပဲအခုနနှစ်ယောက်ရဲ့ဇကာနဲ့ဆယ်ယောက်ဇကာဆိုဆယ်ယောက်ရဲ့ဇကာပေါ့အများဇကာကအဲ့ဒီမှာအနိုင်ယူသွားတဲ့အခါမှာအဲ့ဒီကံသူတို့ဒီဘုရားသခင်ကိုပုံကန်တယ်ဘုရားသခင်အလွန်မှစိတ်ဆိုးပါတယ်ဒါကြောင့်အဲ့ဒီလိုဘုရားသခင်ကိုမယုံမကြည်ဖြစ်တော့ကြောင့်တကယ်တမ်းခါနန်ပြည်ကိုရောက်တဲ့အခါအဲ့ဂုတ်တုပြည်ကထွက်တက်ပြီးနှစ်နှစ်အပြီးမှသူတို့အဲ့ဒီနေရာရောက်ခဲ့ပါပြီဒါပေမဲ့သူတို့မယုံကြည်တော့ကြောင့်ဘုရားသခင်ကသူတို့ကိုအလွန်စိတ်ဆိုးတော့ကြောင့်သူတို့ကိုပြောတဲ့အခါမှာဟုတ်ပြီဒါကြောင့်မင်းတို့ငါပြစ်မှတာ10ချိန်ရှိပြီဒါကြောင့်ဒီအသက်20နဲ့အထက်အလုံးတော့မှသိရမယ်ဘယ်သူမှခန္ဓာပြည်ကိုဝင်ကိုမဝင်ရအောင်ညင်ကိုမမြင်ရတဲ့သူတွေဖြစ်စေတယ်။နောက်သူတို့ကခန္ဓာပြည်ကိုစူးစမ်းတာရက်ပေါင်း40တရက်ကိုတစ်နှစ်နှစ်ပေါင်း40တော့မှနေရမယ်။အသက်20နဲ့အထက်ကသူတို့အပြစ်ကိုကြောင့်ဒီခန္ဓာပြည်တည်းမဝင်ရဘူး။ဘုရားသခင်ပို့ဆောင်တဲ့နေရာကြီးသူတို့ဒီတကယ်တမ်းညင်ခဲ့ပေမဲ့ယောရှုနဲ့ကာလက်ကတွေ့ပြီးကျွန်တော်တို့အားလုံးဟာတော့မှသိခဲ့ရတယ်။ဒါသူတို့ရဲ့မယုံကြည်ခြင်းကြောင့်သူတို့ဟာတော့မှသိခဲ့တာဖြစ်တယ်။ဒါကြောင့်ဒီအခုခန္ဓာပြည်ကိုဝင်လာတဲ့အခါယောရှုနဲ့ကာလက်ထဲမှာသူတို့မြောက်ကအသက်အကြီးဆုံးဖြစ်တာ။အဲ့ဒီခါမှာဒီခန္ဓာပြည်ကိုစူးစမ်းတိုက်ခိုက်တာ9နှစ်ကြာပြီးတဲ့အခါမှာခန္ဓာပြည်ရဲ့အနေထားတော်များများကိုသူသိမ့်ပိုက်ခဲ့ပြီးပြီ။အဲ့ဒီခါကျမှကာလက်ကယောရှုစီသွားပြီးတော့မှအဲဒါကမောရှိအပြစ်ဘုရားသခင်သူ့ကိုပေးခဲ့တဲ့ဂတိကိုပြန်ပြီးတော့မှသူကပြန်တောင်းဆိုတာလေ။ချစ်ပါဒါကြောင့်ယောရှုမတ်စာအခန်းကြီး14အငယ်10မှာအကျွန်ုပ်နေအတူသွားသောညီအကိုတို့သည်လူကိုစိတ်ပြက်စရာကိုပြုတော်လဲအကျွန်ုပ်သည်အကျွန်ုပ်ဖျားသခင်ထာဝရဘုရားနောက်သို့လုံထုံလိုက်ပါ၏။ဒါကြောင့်ဒီမှာကာလက်ကယောရှုစီဝင်တဲ့ကယောရှုတဲ့ငါ့ကိုမင်းတရိယမှာပါလွန်ခဲ့တဲ့45နှစ်ကအကြောင်းကိုတပြောပြ။အဲ့တော့ကတခြားသူတွေကစိတ်ပြက်စရာတဲ့ရင်ပြောပေမဲ့ငါကဖျားသခင်နောက်ကိုလုံထုံလိုက်တယ်ဖျားသခင်ကိုလုံထုံကယုံကြည်ခဲ့တာဖြစ်ပါလေ။အငယ်ကိုးမှလဲထိုနည်းရက်က၌မောရှိကတင်သည်ငါ၏ဘုရားသခင်ထောဖျားနောက်သို့လုံလုံလိုက်သောကြောင့်အကယ်၍တင်နင်းပြီးသောမြေသည်အစဉ်အဆက်တင်းအမွေတင်းသားမြေတို့၏အမွေဖြစ်ရလိမ့်မည်အဲ့ဒီကမောရှိကငါ့ကိုပြောခဲ့တယ်မလားဒါကြောင့်တဲ့အဲ့ဒီထောရဖျားနောက်ကိုလုံလုံလိုက်တယ်လုံလုံယုံကြည်ပြီးနေခဲ့တဲ့သူဖြစ်သောကြောင့်အဲ့ဒီသူရောက်ခဲ့တဲ့ခန္ဓာပြည်ဟာကာလရဲ့တားစင်ကြီးဆက်ရဲ့အမွေဖို့ပြီးမယ်လို့အဲ့ဒီဂတိရှိတယ်ဒါကြောင့်ဒီဂတိတော်ကိုပြန်တောင်းတာဖြစ်ပါတယ်သူတော်ပြက်ကအဲ့တော့မောရှိကဒီယောရှုကသူ့ပြောဟုတ်ပြီဘယ်ရောက်ယူမလဲလို့ပြောတဲ့အခါမှာသူကဘာကိုသူတောင်းလဲလို့ပြောတဲ့အခါမှာတော့ဖြစ်ရင်ဒါကသူတောင်းဆိုတဲ့အရာကဒီတောင်းလို့ပြောတဲ့အခါဟေပြုံအရက်ပေါ့အဲ့တောင်းအရက်တောင်းနေရှိတဲ့အရက်ကိုသူတောင်းဆိုတယ်ဖြစ်ပါတယ်ဟုတ်ဒီရောက်ကိုပြီးပါအဲ့တော့သူတိုက်ခိုက်ပြီးယူပါမယ်အဲ့ဒီညမောအဲယောရှုကိုသူတောင်းတာဖြစ်ပါတယ်အဲ့တော့ဒီအချိန်ကမှသူကအသက်85နှစ်ရှိတဲ့သူဖြစ်ပါတယ်အသက်85နှစ်ရှိတဲ့အဖိုးကြီးဖြစ်ပေမဲ့သူကလုံးဝယုံကြည်ခြင်းစိတ်နဲ့သူ့ရဲ့အဲအထက်မှာယုံကြည်ခြင်းစိတ်ကအရန်အားကြီးတဲ့အခါမှာသူ့ရဲ့ခန္ဓာလည်းအာမလျော့သေးပါဘူးဒါကြောင့်သူကလှုပ်ဆောင်နေတဲ့သူတိုက်ခိုက်နေတဲ့ခွန်အားအစွမ်းရှိပါနေလို့အဲသူဒီမှာပေါ်ပြတဲ့အခါမှာဒါကယောရှုမတ်စာအခန်းကြီး14ငယ်17မှာသူ့ရတွင်မောရှိစေလို့သောနေ့၌ခွန်အားရှိတဲ့ကဲ့သို့ယနေ့ရှိပါ၏ထို့အခါထွက်ဝင်ခြင်းအမှုစစ်တိုက်ခြင်းအမှုကိုဆောင်ရွက်ခြင်းကတက်ဆွမ်းနိုင်တဲ့ကဲ့သို့ယခုလည်းတက်ဆွမ်းနိုင်ပါလေ
တော့ကျွန်တော်ကလွန်ခဲ့တဲ့45နှစ်အသက်အရွယ်40ရှိတဲ့အချိန်ကကဲ့သို့ငါအခုအချိန်မှလည်းခွန်အားရှိတယ်အသက်85နှစ်ရှိနေပေမဲ့အရင်လိုပဲခွန်အားရော့မသွားသေးဘူးဒီအချိန်ကမှသူ့ရဲ့စိတ်အားထက်သန်မှုသူ့ရဲ့စွမ်းဆောင်နိုင်မှုကတကယ်အားကြီးနေတော့ဒါတော့ဘုရားသခင်ပေါ်မှာသူ့ရဲ့ယုံကြည်ခြင်းသူ့ရဲ့လုံလုံလိုက်ခြင်းနှလုံးသားကရော့မသွားတာကိုတွေ့ရတာဖြစ်တယ်ခေတ်ကာလအချိန်တွေအမျိုးမျိုးသူဖြတ်တန်းလာတော့လည်းပဲဘုရားသခင်နောက်ကိုလုံလုံလိုက်ခြင်းဘုရားသခင်ကိုလုံလုံကိုးစားခြင်းကရော့မသွားတဲ့အခါသူ့ရဲ့ခန္ဓာသူ့ရဲ့စိတ်ကလည်းတကယ်အားကြီးနေတာတွေ့ရတာဖြစ်ပါဒါကြောင့်လေအငယ်ဆက်နှစ်မှာထိုသူဖြစ်၍ထိုနေ၌ထောဖျားမိတ်တော်မူသောဤတောင်ကိုကျွန်တော်အားပေးပါဤတောင်ပေါ်မှာအနကလူရှိကြောင်းကြီးမားခိုင်ခံသောမြို့နှင့်ပြည့်စုံကြောင်းထိုနေ၌ကိုတော်သည်ကြားပြီတို့ရတွင်ထောဖျားသည်ကျွန်ုပ်နှင့်အတူရှိတော်မူလျင်မိတ်တော်မူသည့်အတိုင်းထိုသူတို့ကိုနှင်ထုတ်ပါမည်ကျွန်ုပ်တတ်စွမ်းနိုင်သည်အဲကြောင့်သူကလွယ်ကူတဲ့အရာမတောင်းပါဘူးတိုက်ခိုက်ပြီးသားနေရာကိုသူမတောင်းဘူးကားလက်ကတကယ်သူအသက်85နှစ်ရှိတဲ့ကုကြည့်ရအဖိုးကြီးပဲလေဒါပေမဲ့သူတောင်းတာဟုတ်ရဲ့အဲ့ဒီတောင်းကိုပေးပါအဲ့ဒီတောင်းမှာဘယ်သူရှိတယ်အာနကလူတွေရှိတယ်တကယ်ခန္ဓာကိုယ်ကြီးထွားတဲ့လူတွေခိုင်ခတ်တဲ့မြို့မှာနေတဲ့လူတွေရှိတယ်အဲ့ဒီနေရာကိုသူတိုက်ယူပြရစေသူအဲ့ဒါကိုသူတောင်းတာဖြစ်တယ်အဲ့ဒီအရာကဟေပြုံအရသက်ဖြစ်လွယ်ကူတဲ့နေရာကိုသူမတောင်းခဲ့ဘူးတကယ်ခက်ခဲတဲ့နေရာသူတောင်းဆိုတာဖြစ်ပါတယ်ဒါကသူ့နှလုံးသားထဲမှာသူရှိတယ်ဘုရားသခင်နောက်ကိုလုံလုံလိုက်တော့ကြောင့်ဘုရားသခင်ကသူ့ကိုခွန်အားပေးတယ်သူ့ကိုစွန့်ဆောင်နိုင်မှုခွန်အားပေးတယ်အောင်မြင်ခြင်းအခွင့်ကိုဘုရားသခင်ကပေးမှဖြစ်တယ်ဆိုသူလုံလုံအဲ့ဒီယုံကြည်ချက်ကလွန်ခဲ့တဲ့40 45နှစ်ကလေးကရှိနေတယ်အခုအသက်85နှစ်တည်းသူလုံကရော့မသွားဘူးအဲ့ဒီအမွေအမီကိုပေးပါလို့သူဒီမှာတောင်းတာဖြစ်တယ်ဒါကြောင့်ဒါကသူ့အဖြစ်ဒီနေ့ခါလက်အဖြစ်သူ့ရဲ့သားမြေတွေကိုအဲ့ဒီဟေပြုံအရက်ကိုပေးတယ်ဒါကဟေပြုံအရက်ကအမှချမ်းသာမှာတကယ်ထင်ရှားတဲ့အရက်တည်းဖြစ်ပါတယ်။ဒါအာဗြဟံကကပောက်ကျမ်းခန်းကြီး18ကပောက်ကျမ်းခန်းကြီး23အငယ်18မှာဟေပြုံအရက်မှာအာဗြဟံကယစ်ပလင်တည်ပြီးဘုရားသခင်ကိုကိုးကွယ်တဲ့နေရာအရက်ဖြစ်တယ်။ပြီးတော့မှအဲ့ဒီဟေပြုံအရက်မှာလည်းအာဗြဟံကသူ့ရဲ့ငွေနဲ့ဝယ်ပြီးဟိတ်တီလူတွေစီကနေသူ့ရဲ့တင်းချိုင်းမြေဖြစ်တဲ့ပထမအဆုံးသူ့ရဲ့ပိုင်ဆိုင်တဲ့နေရာလေအဲ့ဒီဟေပြုံမြေဖြစ်တဲ့တင်းချိုင်းမြေကိုသူဝယ်ယူခဲ့တာလည်းဖြစ်တယ်။ဒီဘက်ကဟေပြုံဒီဒါဝိဒ်စတင်ပြီးဘရင်ဖြစ်နေချီးမြောက်တဲ့အရက်ဖြစ်တယ်အဲ့ဒီနေရာမှာ9နှစ်နဲ့6လလုံးသူဘရင်နေနဲ့လှုပ်ခဲ့တဲ့နေရာအရက်ဖြစ်တယ်ဘရင်ဖြစ်နေချီးမြောက်တဲ့နေရာအရက်တစ်ခုဖြစ်တယ်ပြီးတော့မှဒီအရာကဒီယောရှုမတ်စာအခန်းကြီး20မှာလဲဟေပြုံဟာခိုးလုံရမြို့ဖြစ်လာလူတွေရဲ့တကယ်ပြတ်မှားတဲ့ကအဲ့ဒီနောက်ကိုပြေးပြီးတော့မှခိုးလုံရမြို့ကြီးတစ်ခုဖြစ်လာဒီနေရာအရက်ကိုကာလက်ကတောင်းယူခဲ့တာဖြစ်ပါလွယ်ကူတဲ့နေရာဖြစ်တောင်ဖြစ်တယ်ခက်ခဲတဲ့နေရာဖြစ်တယ်တိုက်ယူရမယ့်နေရာဖြစ်တယ်ခံခန့်တဲ့မြို့ကိုသူတိုက်ယူပြစီသူတောင်းဆိုခြင်းဖြစ်တယ်အဲ့ဒါကသူ့ရဲ့နှလုံးသားကဘုရားသခင်နောက်ကိုလုံလုံလိုက်ခြင်းကြောင့်သူ့ရဲ့ရရှိတဲ့ခွန်အားဟာအောပွဲဖြစ်ပါတယ်ဒါကြောင့်ဒါကိုကြည့်တဲ့အခါလေးဒီတောရရာချမ်းအခန်းကြီး14အခန်းကြီး14အငယ်24ကိုကြည့်ရင်ငါ့ကြုံကာလက်မူကထူးခြားသောသဘောရှိ၏ငါနောက်တော့လုံလုံလိုက်တော့ကြောင်းသူသွားခဲ့ပြီးတော့ပြည်တော့သူ့ကိုငါဆောင်သွင်းသည့်ဖြင့်သူဤသားမျိုးတို့သည်အမွေခံရကြသည်ကာလက်ရဲ့နှလုံးသားကဘုရားသခင်ပဲယုံလုံလုံယုံကြည်တဲ့သူလုံလုံသူကိုးစားတော့ကြောင်းဘုရားသခင်ကသူ့ကိုထူးခြားသောသဘောရှိတယ်သူ့ကိုမြင်တဲ့အမြင်ကကာလက်ဒီထူးခြားသောသဘောရှိဘုရားသခင်ကိုလုံလုံသူကိုးစားတယ်ဘုရားသခင်ကတတ်နိုင်တယ်ဘုရားသခင်ကအောင်နိုင်ခြင်းအခွင့်ကိုပေးတယ်ဆိုတဲ့ဒီဘုရားသခင်ကိုအကျွမ်းမဲ့ယုံကြည်ကိုးစားခြင်းဒါကြောင့်လုံလုံဘုရားသခင်နောက်လုံလုံလိုက်ခြင်းရဲ့လက္ခဏာတသက်ကဘုရားသခင်ကိုအကျွမ်းမဲ့ကိုးစားတဲ့အကျွမ်းမဲ့ယုံကြည်ခြင်းဖြစ်ပါတယ်နောက်တစ်ခုကဘုရားသခင်နောက်လုံလုံလိုက်ခြင်းသည်ဘုရားသခင်ပေးတဲ့ဂတိတော်ကိုသူလုံလုံယုံကြည်တာဖြစ်တယ်အဲ့ဒီဘုရားသခင်ပေးတဲ့ဂတိတော်ကိုယုံကြည်သူတို့ဘုရားသခင်ပေးတဲ့ဂတိတော်ပဲသူခံစားရရှိတာဖြစ်ပါဒါကတော့ဖြစ်ရင်လောကနဲ့ဆိုင်တဲ့ဂတိတော်ပေါ့လောကနဲ့ဆိုင်တဲ့ရရှိမယ်ဆိုတဲ့ကောင်းကြီးကိုသူရရှိတယ်အဲ့ဒါကဘုရားသခင်နောက်ကိုလုံလုံလိုက်တော့ကြောင့်သူရရှိတဲ့ဘုရားသခင်ပေးတဲ့ဂတိတော်ဒါကြောင့်သူနင်းတဲ့မြေကိုသူရရှိမယ်သူတမကသူ့ရဲ့သားစဉ်မြေဆက်ကအဲ့ဒီမြေမှာစံစားပေးရမှာဖြစ်တယ်ဆိုတော့အဲ့ဒီဂတိတော်ကိုသူခံစားရရှိတာဖြစ်ပါတယ်နံပါတ်3တစ်ချက်ကဘုရားသခင်နောက်ကိုလုံလုံလိုက်ခြင်းသည်ကျွန်တော်တို့ကိုယုံကြည်ခြင်းကိုအားနည်းစေတဲ့အရာယုံကြည်ခြင်းကိုပြတ်ပြားစေတဲ့အရာယုံကြည်ခြင်းကိုနှောက်ရှက်စေတဲ့အာနကလူတွေကိုဖြည့်ရှင်းတာဒါကရှင်းလင်းတာဖြစ်ပါတယ်။ဒါခုနပြောတော့ဒီသူနဲ့တွားတဲ့ဒါယောရှုကလည်းနဲ့တွားခဲ့တဲ့ဆယ်ယောက်လုံးသောသူတွေဟာအ
그나아나가서루리고지대또래칸칸칭고지대또래칸하고지대감또가쪼대마루예부모웨예부에리아나가서며시내니야래쪼시야까운데에야가또로용지칭고아공고펫시바이다되대에리아나가루리가또로용지칭고펫시대또로용지칭고아내떠시대피아데켄따나인칭고따내야펫떠시대그래서며며야래에야며며야래에야지대가다카리저로의용지칭고따시펫시대저로용지칭고아내떠시대그래서다고가래가디히비무두따오네가대개자로디여주마사아칸이7대마래아나가루리고피신삐다때다음에히비무아나가루리시니다자장가래가디냐고따오소래디니저로용지친구나오셔대야저로용지친구뺏지떠시대야며시네미야래저로고태난시대짱은시대아나가깨도도자디어보자디네아지대야며며야래에야래가저로고마까모바시대에리야고도아뼈피신나피디아피아디켄나고롱롱나이친가저노고피아디켄고에고자친야마아내세대야저노고디니쪼난태난떠시대아나가고두피신친피디에라가피아디켄나고롱롱나이친가에리피아디켄고용기친야고나오시세대로가예야로가예아지대야로가저노고트람무세대야로가예쪼윤시야까운데드린스가로가예쪼윤시야까운데야롱서고투에따따태가투시대니야가투페샤친가ဖျားသိခင်တော့လုံလုံလိုက်ချင်တယ်အဲ့ဒီရကသူ့ရဲ့ယုံကြည်ခြင်းကိုဘယ်တော့မှယိုင်နဲ့မသွားစေဘူးအဲ့ဒီအဲအာကြီးတဲ့အရာလောကနဲ့ဆိုင်တဲ့အာကြီးတဲ့အရာကသူ့ကိုဘယ်တော့မှတန်တရားမဖြစ်စေဘဲနဲ့နေဖျားသိခင်နောက်ကိုတစ္ဆာရှိစွာလုံလုံလိုက်စေတဲ့အခွင့်ကိုပေးတာဖြစ်တယ်ဒါကြောင့်ကာလရဲ့အတ္တတာအဖြစ်ပြီးသူ့ရဲ့အတ္တတာမှာကျွန်တော်တို့တွေ့ရမြင်ရတာဖျားသိခင်နောက်ကိုလုံလုံလိုက်ခြင်းကဒီနေ့ဖျားသိခင်ကိုစိတ်နှလုံးအကျွမ်းမဲ့ကိုးစားတယ်ဖျားသိခင်အပြစ်တာနဲ့ခက်ခဲတဲ့အရာဖျားသိခင်အပြစ်တာနဲ့ဖြစ်နိုင်တဲ့အရာကိုဖြစ်စေနိုင်တဲ့အောင်နိုင်ခြင်းအခွင့်ပေးတယ်ဆိုတဲ့ဖျားသိခင်ကိုယုံကြည်ကိုးစားခြင်းကအသက်အရွယ်တွေကြီးသွားတယ်အမျိုးမျိုးသူ့ရဲ့ဖြတ်သန်းမှုတွေဘဝဖြတ်သန်းမှုတွေရှိပေမဲ့အဲ့ဒီယုံကြည်ကိုးစားခြင်းကလုံးဝရော့မသွားဘူးနောက်တစ်ခုကတော့အဲ့ဒီလုံလုံလိုက်ခြင်းကဖျားသိခင်ပေးတဲ့ဂတိတော်ကိုလုံလုံယုံကြည်တယ်အဲ့ဒီဂတိတော်သူရမယ်သူသာမကဘူးသူ့ရဲ့သားစဉ်ညီဆက်ကအဲ့ဒီဖျားသိခင်ပေးတဲ့ဂတိတော်ကောင်းကြီးမင်္ဂလာကိုခံစားရဖြစ်တယ်။အဲ့ဒီဖျားသိခင်နောက်ကိုလုံလုံလန့်တော့သူဒီသူများတဲ့ထူးခြားတော့သူထူးမြတ်တော့သူဖြစ်စေတယ်။အဲ့ဒါကသူ့ကိုထိတ်လန့်စေတဲ့အရာသူ့ရဲ့ယုံကြည်ခြင်းကိုနှောက်ရှက်စေတဲ့အာနာကဆိုတဲ့ကြီးမားတဲ့အရာစိုးရင်ဆရာသတင်းစကားတွေသူ့အတ္တတွေကသူဖယ်ရှားပါတယ်ဖယ်ရှင်းပါတယ်။အဲ့ဒီအဖြစ်ဖျားသိခင်နောက်ကိုလုံလုံလိုက်ခြင်းအဖြစ်သူမှဆ၍သူ့ရဲ့သားမျိုးတွေဟာဒီဖျားသိခင်ပေးတဲ့ကောင်းခြင်းမင်္ဂလာကိုခံစားသလိုပဲဒီနေ့ယုံကြည်သောသားပြည်တွေဘုရားသခင်နောက်ကိုလုံလုံလိုက်ခြင်းဟာဒီနေ့ဘုရားသခင်အကျွင့်မဲ့ကိုးစားခြင်းဘုရားသခင်ဂရုကိုယုံကြည်ခြင်းတွေကဒီနေ့ကျွန်တော်တို့ရဲ့နှလုံးသားကျွန်တော်တို့ယုံကြည်ခြင်းကိုနှောက်ရှက်စေတဲ့ဒီနေ့အားကြီးတဲ့အရာတွေဇာတိသဘောတွေကိုဖယ်ရှားခြင်းဖယ်ရှင်းခြင်းဟာဘုရားသခင်နောက်ကိုလုံလုံလိုက်ခြင်းဟာဒီနေ့ကောင်းကြီးဖြစ်တယ်အဲ့ဒီအဖြစ်သူ့အတ္တမှာစာရေးကျွန်တော်အတ္တမှာစာရေးသားမျိုးတွေဟာဘုရားသခင်နောက်ကိုလုံလုံလိုက်တော့အဖြစ်ဘုရားသခင်ပေးတဲ့မြေသောကောင်းကြီးမင်္ဂလာအောဘယ်သောဒီနေ့ဘုရားသခင်ပေးတဲ့ဝင်စားစီတဲ့ကောင်းကြီးအကျိုးချမ်းသာကိုရရှိပါစေလို့နှုတ်ပတ်တော်ပဲခွန်အားပေးတယ်အလုံးစုံတို့ပေါ်မှာဘုရားသခင်ပေးတဲ့ဒီတော်ဘုရားသခင်လုံလုံလိုက်ခြင်းအပြည့်ဒီနေ့မိသားစုသားမြေမြစ်တွေဟာသူကောင်းကြီးနဲ့စုံနေပါစေလို့နှုတ်ပတ်တော်ပဲခွန်အားပေးတယ်အလုံးစုံဘုရားသခင်ကောင်းကြီးပေးပါစေအာမင်